ဩစတြေးလျနိုင်ငံမှာရှိတဲ့အကြီးဆုံးကုမ္ပဏီများအပေါ်လေထုညဉ့်ညံ့မှုနဲ့ကာဗွန်ထုတ်လွှတ်မှုပုံမတင်းကျပ်ကန့်သတ်ပေးရန်လော်ဘီအုပ်စုများရဲ့တောင်းဆိုချက်ကိုစွန့်ရင်ဝန်ကြီးကပယ်ချခဲ့ကြောင်း CNN ကရေးသားဖော်ပြထားပါတယ်။ထို့နောက်ကုလသမဂ္ဂရာသီဥတုဆွေးနွေးပွဲများတွင်ဩစတြေးလျအစိုးရအနေနဲ့ရာသီဥတုပြောင်းလဲမှုဆိုင်ရာဘလို့ဥတီချက်ချမှတ်ထားကြောင်းတိတိကျကျဖော်ပြခဲ့ခြင်းမရှိကြောင်းကိုလည်း CNN ကရေးသားဖော်ပြထားပါတယ်။အော်တိုဘာလ17ရက်နေ့မှာကျင်းပခဲ့တဲ့စွမ်းအင်နဲ့ရာသီဥတုဆိုင်ရာညီလာခံမှာနှစ်စဉ်ကာဗွန်ထုတ်လွှတ်မှုများပြားနေသောလုပ်ငန်းများအတွက်လိုအပ်နေတဲ့အကာအကွယ်ပေးရန်နေရာ Safeguard Mechanism အပေါ်အစိုးရအနေနဲ့အားဖြည့်ပေးရန်ဩစတြေးလျစီးပွားရေးကောင်စီအကြံပြုချက်ကိုစွမ်းအင်ဝန်ကြီးအန်ဂတ်တေလာကပယ်ချခဲ့ပါတယ်။အကာအကွယ်ပေးရန်နေရာနဲ့ကာဗွန် Offset တို့ဈေးကွက်သည်ဩစတြေးလျ၌ရခိုင်တည်င်းဘက်ကစံနေတဲ့အမြင့်ဆုံးရောက်ရှိခဲ့တော်လဲဥရောပသမ္မတနိုင်ငံများ၏နှုတ်နဲ့ရှင်းလင်းသုံးပုံတစ်ပုံနည်းနေသေးပါတယ်ကာဗွန် offset ဆိုဒီမှာကာဗွန်များကိုလျှော့ချပေးရန်သစ်ပင်များစိုက်ပျိုးခြင်းစိမ့်လန်းဆိုပြီးပြန်လည်လုံဆောင်ခြင်းစသည်တို့ဖြစ်ပါတယ်ကာကွယ်ပေးရန်နေရာတိတိတတ်တင်းကျပ်ခြင်းဟာနောက်ွယ်မှာကာဗွန်အခွန်ထမ်းသူများကိုအမြင့်ဆုံးပေးဆောင်သေးခြင်းဖြစ်၍၎င်းအချက်သည်လက်ခံနိုင်စရာမရှိကြောင်းစွမ်းအင်ဝန်ကြီးတေလာကဩစတြေးလျဘန်နာရေးတုံးသက်ချက်ရှင်းလင်းပွဲမှာအတိအလင်းပြောကြားခဲ့ပါတယ်2050ပြည့်နှစ်အရောက်တွင်ကွန်ထုတ်လုပ်မှုအသတင်သုံးကြားအမှတ်ရောက်စေရန်2030ပြည့်နှစ်အရောက်တွင်လက်ရှိအစိုးရ၏ဂရီးပြုချက်ထက်2005တုန်းကအဆင့်နှင့်နှိုင်းယှဉ်လျင်26ရာခိုင်နှုန်းမှ28ရာခိုင်နှုန်းသို့လျှော့ချရန်ရည်မှန်းထားကြောင်းကုလသမဂ္ဂ၏ဂလက်ဂေါမျိုးညီလာခံသို့ဦးတည်လျက်ဩစတြေးလျအစိုးရကကြေညာခဲ့ပါတယ်။ထို့ရာတွင်တက္ကသိုလ်တွင်ဒဏ်ငွေနှင့်လျှက်စစ်တအားထုတ်လုပ်သူများအပါအဝင်ပြည်တွင်းအကြီးဆုံးကုမ္ပဏီများကိုကိုယ်စားပြုသောဩစတြေးလျစီးပွားရေးကောင်စီဟာ2030ပြည့်နှစ်မတိုင်မီကာဗွန်ထုတ်လွှတ်မှုကို2005ခုနှစ်အဆင့်အောက်50ရာခိုင်နှုန်းလျှော့ချနိုင်လျင်တိုင်းပြည်စီးပွားရေးအတွက်ကြီးမားတဲ့အကျိုးကျေးဇူးရရှိနိုင်တယ်လို့ပြောကြားခဲ့ပါတယ်။ဩစတြေးလျဟာကမ္ဘာစတုထအကြီးဆုံးစွမ်းအင်တင်ပို့သူများဖြစ်ပြီးအစိုးရ၏အဓိကပန်းနိုင်မှာဓာတ်ငွေ၊ကြောင်မီးသွေး၊အကြီးစားထုတ်လွှတ်ရေးနှင့်စိုက်ပျိုးရေးတို့အပါအဝင်အဓိကစက်မှုလုပ်ငန်းများကိုအကာအကွယ်ပေးရန်နဲ့ကာဗွန်စုပ်ယူခြင်းနဲ့တူလောင်မှုမြေဒီတော်ကာဗွန်ထုတ်လွှတ်မှုတို့ကိုလျှော့ချရန်ဖြစ်ကြောင်းဝန်ကြီးတီလာကဆက်လက်ပြောကြားခဲ့ပါတယ်။